ဒီနေ့ကျွန်တော်တို့ရဲ့ချန်နယ်ကနေပြန်လာပါမယ်။ဒီနေ့ကျွန်တော်တို့ရဲ့ချန်နယ်ကနေပြန်လာပါမယ်။ဒီနေ့ကျွန်တော်တို့ရဲ့ချန်နယ်ကနေပြန်လာပါမယ်။ဒီနေ့ကျွန်တော်တို့ရဲ့ချန်နယ်ကနေပြန်လာပါမယ်။ဒီနေ့ကျွန်တော်တို့ရဲ့ချန်နယ်ကနေပြန်လာပါမယ်။ဒီနေ့ကျွန်တော်တို့ရဲ့ချန်နယ်ကနေပြန်လာပါမယ်။ဒီနေ့ကျွန်တော်တို့ရဲ့ချန်နယ်ကနေပြန်လာပါမယ်။ဒီနေ့ကျွန်တော်တို့
ชาติมาจอมโมตั้วมาโมชินเน่จุติญฉันเซลุณีบาบิญุญญาเนชานาละเรยีมีเนจิงเนกะลีรีจอมเมลุลัตเตซีเยเนโกคันซายาซีบาเร ဒီလိုမျိုးကနေ့စဉ်ကျင်းပနေတဲ့ပန်းပွဲတော်တွေကြောင့်ပဲပန်းမြူတော်ဆိုတဲ့ပွဲလေးကိုထိုက်တန်စွာရရှိထားတဲ့မြို့လေးဖြစ်ပါတယ်ပန်းမြူတော်ရောက်တာနဲ့ကျမတို့အဖွဲ့သားအားလုံးကပန်းမြူတော်ရဲ့ထင်ရှားတဲ့ပန်းပွဲတော်ကိုချီးတက်ခဲ့ကြပါတော့တယ်လာပါစွာတည့်ရစွာ ခန္ဓာစာပုံမစီရင်ထားတဲ့ပန်းတွေကလာရောက်ကြည့်ရှုသူအပေါင်းကိုစီကြိုလိုနေပါတယ်အပန်းဖြေသူလိလာသူတွေနဲ့ပြင်းနေတဲ့ဒီကံတော်ကြီးမှာ ကုန်မြေလိုတဲ့အချိန်နဲ့ရံဖြစ်လို့ဖေးချင်းမြောက်ကိုတွားခဲ့ကြပါတော့တယ်။တဘာဝပေးထားတဲ့အလှကြားတွေကိုခန်းစားရင်ကြီးညူပဲဆင်းမှုတော်တွေကြောက်စက်ရည်တို့ကိုတွေ့မြင်ခန်းစားရမှာပါ။ အမျိုးမျိုးအနေနဲ့ရရက်ကလာရောက်ကြည့်ရှုသူတွေနဲ့အတော်လည်းအစီကားလာပါတယ်။များပြားလာတဲ့ကြီးညူပဲဆင်းမှုတော်တွေကိုဖူးမြင်အပြီးမှာတော့ကျမတို့ဖွဲ့သားရဲ့အားလုံးရှမ်းပြည်မြောက်ပိုင်းကြောင်မဲမြို့လေးစီကိုခီးစက်ခဲ့ကြပြန်ပါတော့တယ်။ နမဲကြီးလာတဲ့ဂုတ်တိတ်တရာအောင်ရထားနဲ့ထောက်တဲ့ကားလမ်းကိုဖြတ်ပြီးကြောင်မဲမြို့လေးကိုသွားရနိုင်ပါတယ်။မဆိုင်ပဲပေါက်တဲ့တော်ပန်းလေးတွေအလားကြောင့်ကြောင်မော်မြို့လေးအလားကိုထူးခြားစေပါတယ်။တပတ်ကြောင့်အဓိကထွက်တဲ့ကြောင်မဲမြို့လေးမှာဂျုံ၊ပန်းနံအစရှိရာတွေကိုပါစိုက်ပျိုးကြပြီးတော့အေးကျန်းလာတဲ့မြို့လေးဖြစ်ပါတယ်။ ကျောင်းကံဖျားနဲ့အေးဇန်းတဲ့ဒီမျိုးလေးကဒုတိယကဘာအဆင့်အတွင်းမှာတော့အတော့ကိုပဲအရေးပါခဲ့မျိုးလေးပါဒေသထက်ကုန်တင်းနံစုံနဲ့ယူသားဖော်ရွေတဲ့ဒေသခံတွေကြောင့်ဇီးဝင်ရင်းလေးလာရင်းနဲ့ခြေတွေတွေဘက်ကိုခြေဦးလှဲခဲ့ပါတယ် ရောင်စုံအသွေးစုံနဲ့လှပစံတဲ့ရိုးရချီတွေစီအရောက်မှာတော့ကျမရဲ့အတော်မတက်လိုချင်စိတ်တွေကိုထင်းကျုံရင်ခရီးလန့်ကိုခတရနာလိုက်ပါတယ်။နောက်တနေ့မှာတော့တီဝမ်မြို့ကဘော်ဂျိုဖျားကိုလည်းတောရောက်ဖူးမြောက်အောင်မှာမလို့စောင့်မြောက်အားပေးကြဖို့ဖိတ်ခေါ်ရင်းနေပဲနှုတ်ဆက်ချင်ပါတယ်။
ဒီစီစဉ်ကိုလိုက်ပါကြည့်ရှုနေကြတဲ့ပရိသတ်တွေအားလုံးပျော်ရွှင်ချမ်းမြေ့မှုလေးတွေရရှိလိုက်မယ်လို့ယုံကြည်မျှော်လင့်မိပါတယ်။ကြည့်ရှုနေကြတဲ့မိဘပြည်သူများအားလုံးကျေးဇူးတူပဲတင်ရှိပါရစေ။